အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ technology channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ channel လေးမှာ CNC နည်းပညာနဲ့အိမ်တွင်းနဲ့စင်နည်းပညာဗီဒီယိုများကိုမျှဝေပေးသွားမှာဖြစ်တဲ့အတွက် channel လေးကို subscribe လုပ်ပြီးတော့ဗီဒီယိုတစ်တင်တိုင်းသိရအောင်ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ခဲ့ပေးပါအောင်ခင်ဗျာဟိုကျွန်တော်ပြောပြမှာဒီ keyway တို့ slope တို့เนาะစားမယ်ဆိုလို့ရှိရင်ကျွန်တော်တို့အခုမှစတက်တဲ့တော်တော်များများကဒီလို MU ပေါ့เนาะဒီဟာဆိုလို့ရှိရင် V7 plus MA12 เนาะဒါမျိုးကိုသူတို့ကဒါဆိုရင်လေးသွားပါတယ်လေးသွားပါတဲ့ဟာကိုကတ်တင်လန်ကဒီကနေပြီးတော့ဒီကို22လောက်ရှိတယ်ပေါ့နော်22 25အဲ့လောက်ရှိအဲ့တော့ကျွန်တော်တို့ဒါကိုတချို့ကစားလို့ရှိရင်ဒီအပေါ်ယံလေးပဲဒီလိုစားတာ keyway တွေပဲစားမယ်ဆို 0.5 ဝင်တယ် 0.5 ဝင်တယ် 0.5 ဝင်တယ်စားတာဒါပေမဲ့ဒီကောင်ကိုစားတဲ့ခါကျလို့ရှိရင်ဒီလိုမျိုးဝင်ပြီးတော့စားလို့ရတယ်အဲ့ဒါကိုဘယ်လိုစားရမလဲဆိုတော့ကျွန်တော် mastercam နဲ့ပြပြီးသွားမယ်ဒါနဲ့အရင်ဦးဆုံးအကျန်းစားရတယ်အကျန်းစားပြီးတော့ 0.1 0.2 လောက်ခြံထားပေါ့ခြံထားပြီးသွားပြီဆိုတော့မှဒီမှာဒါ RB2 စနစ် mm ပဲဒါမဲ့ဒီကောင်ကနာကို4ကုတ်တဲ့ဒီကောင်ကဒီအပူလေးပါတွေဖြစ်ရင်မလောင်လို့ဒီကောင်ကုတ်လောင်းထားတာအဲ့တော့ဒီကောင်ကတုံသူကဟိုဘယ်လိုခေါ်မလဲအပူတွေပဲခံတယ်ပေါ့ပြောရမှာဆိုလို့ရှိရင်เนาะပြီးရင်တန်သားတွေပဲခုတ်လိုက်တဲ့ခါကျလို့ရှိရင်လှသူကပြောင်တက်နေတာအဲ့ဒါမျိုးသူကလေးသွားတယ်ဒီရိုးဒီပုံမှန်ကတော့ဒီအသွားတွေကအချုံတွေပဲဒါပေမဲ့ကျွန်တော်တို့ဒီ V7 ကြတော့ထိတ်မှာသူကထိတ်မှာဟိုချမ်ပါလေးသေးလေးတစ်ခုပါဘယ်လိုပြော focus ကလည်းနော်အဲ့တော့အဲ့ဒီဟာကိုkeyway ကိုဆက်လုပ်တော့เนาะဘယ်လိုစားရမလဲဆိုတာကိုကျွန်တော်ပြောပြမယ်ပေါ့เนาะဟိုကျွန်တော်တို့လုပ်မယ်ဆိုရင်ဒါကိုမေးပတ်ရဆွဲမယ်ကျွန်တော်80ဆွဲမယ်ပြီးဆိုရင်ကျွန်တော်20ထားပါဆိုတော့10ပြီးမြေကြောင်ဆွဲမယ်နေ offset 10အားလောက်အောင်မယ်လေအဲ့တော့10အားထဲလိုက်မယ်လောက်ပြီးရင်မလိုတဲ့မြေကြောင်တွေကိုဖြတ်မယ်ပြီးသွားလို့ရှိရင်ကျွန်တော်အားလုံးဖို့အတွက် ARC endpoint ကိုရွေးမယ်နှိပ်လိုက်မယ်တစ်ချက်3ချက်တစ်ချက်3ချက်ပြီးပြီဆိုတာလည်းမလိုတဲ့မြေကြောင်တွေကိုကျွန်တော်တို့ဖြတ်မယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ mission ကိုရွေးမယ်ကျွန်တော်တို့ရွေးပြီးသားဆိုတော့မရွေးတော့ထပ်ပြီးတော့ to patch counter ကိုနှိပ်မယ်ကျွန်တော်ဒီနေရာလေးကို click လိုက်မယ်နှိပ်ဆိုရင်ဒီစနစ် M လေးကျွန်တော်တို့သုံးမယ်ဟုတ်ပြီဆိုတော့ဒီကောင်က keyway ကကျွန်တော်တို့အကျန်းစားပါဆိုတော့600ပဲ RPM ကတော့3800ဒီကောင်ကတော့3000 cut parameter မှာဝယ်ဒီမှာကျွန်တော်တို့ wall offset ကို 0.1 ထားပြီးမယ်ဒါကြောင့် run ပေးเนาะ depth plus angle ကျွန်တော်အခုသုံးပါ angle ကိုသုံးပါ angle one way run pay for open counter เนาะကျွန်တော်ဒါကိုနှိပ်လိုက်မယ်မှတ်လိုက်မယ် ဒီ
ပြီးကျွန်တော်ဒီနေရာမှာ3 degree 4 degree လည်းရတယ်5 degree လည်းရတယ်ကိုယ့်ဘာကိုစမ်းကြည့်ကြပေါ့ကျွန်တော်တော့3 degree ပဲကြိုက်တယ်အဲ့တော့3 degree ထည့်မယ်ပြီးဆိုရင်လေးအလီယောမှာကျွန်တော်တို့ဒါဒီကောင်ကအပိတ်နဲ့လေအဲ့တော့ close counter လို့ခေါ်တယ်ကျွန်တော်တို့ကြတော့ဒီလိုဆိုတော့ကျွန်တော်ပြပေးထားကြတော့ open counter လို့ခေါ်တယ်အဲ့ close counter ကြလို့ရှိရင်ကျွန်တော်တို့က perpendicular ပဲသုံးတယ်နော် perpendicular အလုံးအတွက်အလုံးတွေပါတွေအပေါက်တွေပါတွေမောင်းလို့မယ်ဆို perpendicular နဲ့ပဲမောင်းတကယ်လို့ဒီလို dead တွေပဲသွားတော့မယ်တန်ကြောင်းကလည်း dead နော် keyway ပါတွေရဲ့ dead open counter ဆိုလို့ရှိရင်တန်းချက်နဲ့သုံးနော်အဲ့တော့အခု90ကိုကျွန်တော်ထားမယ် 50% ကိုထားမယ်နောက်ကျွန်တော်0ထားတယ်ဒီဘက်ကိုတစ်ချက်မှတ်ပြီးလိုက် lead in lead out ဒီဆိုတာလည်း linking parameter absolute မှတ်ပြီးလိုက်ကျွန်တော်0ထားတယ်ကိုယ့်ဘာကိုထားချင်သလောက်ထားကြဒါကတော့ -8 point ကျွန်တော်8 mm d စားချင်တာဟုတ်အဲ့တော့ on after ပြီးပြီဆိုရင်နောက်ထပ် finishing ကဒါအတွက်ကနောက်တစ်ချောင်းကျွန်တော် T2 မှာပဲထားလိုက်မယ်ဒါကို1200ထားမယ်ဒီကောင်ကို4000ထားမယ် cap parameter မှာဒီ offset မှာ0ထားပေးမယ် ramping နေရာမှာ 2D ထားမယ်ဒါတွေကတော့ပထမတစ်ခုလုပ်ပြီးသွားရင်ဒီဟာတွေကထပ်လုပ်ချင်မလို့တော့သူကcalculate လုပ်ထားပြီးသားเนาะ linking parameter မှာ -8 point ထားမယ်ဟုတ်ပြီကျွန်တော်တို့ဒီမြားတွေရနော်အထဲကိုပဲဝင်နေရမယ်ဟိုကစားကျင်တာဒီအထဲမှာဆိုလို့ရှိရင်ဒီမြားလေးကအထဲကိုပဲဝင်နေရမယ်အတူမြားလေးကဒီလိုချိန်ဆိုင်အပြင်ထွက်နေလို့မရအောင်အပြင်ထွက်ရင်သူအပြင်ကိုစားမှာနော်အရင်ဗီဒီယိုတွေမှာတင်ပေးပြီးတာအဲ့ဒါကိုသတိထားနော်ကိုယ့်ဘာကိုမှတ်ချင်တဲ့နေရာဒီမှာပဲမှတ်ဒီမှာပဲမှတ်ဒီမှာပဲမှတ်ကြိုက်တဲ့နေရာမှာမှတ်လို့ရတယ်ဒါပေမဲ့အိမ်များလေးကကိုစားမဲ့နေရာမှာအထဲဝင်နေရမှာနော်အဲ့တော့ okay ပြီးရင်စမ်းပေါက်ကြည့်မယ်နားတွေ့လားဒါ keyway ကိုသူစားသွားတာတွေ့လား8 mm 3 degree ဆင်းတယ်3 degree ဆင်းတယ်3 degree ဆင်းတယ်ကိုကတကယ်လို့5 degree ဆင်းမယ်ဆိုလို့ရှိရင်သူကဒီ down ကနေစပြီးတော့5 degree ဒီလိုမျိုးဆင်းချသွားမှာများရင်လည်းများပဲနည်းရင်လည်းနည်းပဲပေါ့ဟုတ်လားကိုကအေးမြန်လည်းမြန်နေတယ်ဆိုလို့ရှိရင်ဓာတ်ကိုလည်းမနှမျိုးဆိုလို့ရှိရင်လှုပ်ရှင်တယ်လို့လှုပ်ပေါ့နော်ကျိုးတော့လည်းကျိုးပေါ့အသိပဲပေါ့နော်အဲ့တော့ကျွန်တော်ကတော့ 3D ကြီးကြတော့ဒါလိုတကြောင်အထဲဝင်သွားမယ် 3D ကြီးပြီးရင်တကြောင်အထဲဝင်သွားမယ်ပြီးရင်ဒဲ့စားမယ်သူကနော်အဲ့လိုအဲ့တော့ကျွန်တော်စမ်းပေါင်းကြည့်မယ်ကြည့်ဝင်သွားပြီတွေ့လားဒါပြီးရင်ထပ်ဝင်မယ်တွေ့လားပြီးရင်ထပ်ဝင်မယ်ဒီလိုမျိုးဒီအလုံးလေးဖြစ်နေတယ်ဒါဘာမှမဖြစ်ဘူးဒါသူ့ရဲ့ဒီ system ကဒီတိုင်းပဲเนาะအဲ့တော့ကိုဆက်ရဲမှာမောင်းရင် safe ဖြစ်တယ်ဘာမှမဖြစ်ဘူးအဲ့တော့ကျွန်တော်တို့ဒီဟာကိုစားပြီးဆိုရင်ပြီးပြီဆိုရင် finishing မှာပြီးသွားပြီအဲ့ဒါအနည်းဆုံးနည်းပဲကြာမယ်ဆိုရင်အလုံးဆုံး2မိနစ်3မိနစ်ပဲဟိုစစ်မှာနဲ့ဗာနဲ့ဆိုလို့ရှိရင်ပေါ့เนาะအဲ့ဒါကိုဘာသာကိုကြည့်ပြီးတော့ကောင်းလို့လုပ်ကြပေါ့ဒါပါပဲ